there has a market near my house လို့ပြောတာတွေ or there has a school လို့ပြောတာတွေလုံးဝမှာပါတယ်ရှောင်ပေးပါအဲ့ဒီမှာ There are many cars on the road. There's a good restaurant near my house. There was a tree here. There were a lot of people at the concert. စသဖြင့်အရာဝတ္ထုတစ်ခုခုရဲ့တည်နေရာတည်ရှိကြောင်းကိုပြောတဲ့အခါမှာမတို့က there verb to be ကိုသုံးပါတယ်ဒီ there verb to be ကိုသုံးတဲ့အခါမှာသတိထားစရာအချက်တချို့တော့ရှိတယ်ပထမတစ်ချက် there verb to be သုံးပြီးရင်နောက်ကနေတခါတည်း noun သုံးပြီးပြောချင်တာ like there are a lot of people လို့ပြောမယ် right or there are a lot of cars လို့ပြောမယ်အဲ့ဒီမှာ preposition ဒီမှာပေါ့ဘာရှိတာလဲရှိတဲ့အရာ there verb to be ကနောက်ကနေတခါတည်းကပ်ပြီးဒါသိစရာတစ်ချက်ဒုတိယသိစရာကျတော့ရွတ်တဲ့အခါမှာ like there are a lot of people အဲ့လိုမျိုးတွေ or there are a lot အဲ့လိုမျိုးမတော့ there ကိုမဖြစ်ဘူးကွာ there အဲ့လိုပဲရမှာ there တကယ်လို့များ is နဲ့တုံးဆို there's အဲ့လိုပဲ there's are နဲ့တုံးဆို there was there အတူကောင်းမရဘူး there was or there were there were မဟုတ် there were a lot of people there were a lot of cars there were a lot of books there were အဲ့လောက်ပဲเนาะ there were ဆိုလို့ there were နဲ့တော့ခက်ဆင်ဆင်လေးတူတယ် but ပြောချင်တာ there ဆိုပြီးတော့မှမဖြစ်ဘူးဒါကသိစရာဒုတိယတစ်ချက်သိစရာတတိယတစ်ချက်ဒီဝကြမှာ there မှာဘာအဓိပ္ပာယ်မှမရှိဘူး like အဲ့ဒီမှာလို့ဘာသာပြန်လို့မရအောင်အမှန်တမ်းပြောမယ်ဆိုရင် subject မရှိလို့ဝင်လာပြီးတဲ့အသုံးလုံးပဲဖြစ်တယ် there နဲ့နောက်က verb to be နှစ်ခုစလုံးကိုတွဲပြီးတော့မှပဲရှိတယ်လို့ဘာသာပြန်လို့ရမယ်ဟုတ်ပြီနော် like there are a lot of cars ဆိုပါဆိုဒါဆိုရင်အဲ့ဒီမှာကားတွေအများကြီးရှိရလို့မပြောဘူးနော်တကယ်လို့အဲ့ဒီမှာဆိုတာထည့်ချင်တယ်ဆိုရင်ဝကြနောက်ကနေ there နောက်တစ်ခါထည့်မှရမယ် like there are a lot of cars thereအဲ့ဆိုရင်အဲ့ဒီမှာ car တွေအများကြီးရှိတယ်တော်လားရွတ်တဲ့ပုံစံလဲ there အရှက် there ပဲ there are a lot of cars there နောက်ကအဲ့ဒီမှာဆိုတဲ့အဓိပ္ပာယ်နဲ့ရွတ်တဲ့အခါမှာ there လို့ရမယ် or there's a good restaurant there ဆိုအဲ့ဒီမှာ restaurant ကောင်းရှိတယ်အဲ့ဒီမှာလို့ပြောချင်တော့ there လို့ရွတ်ရလိမ့်မယ်တီးခြားနောက်တတ်ထည့်ရလိမ့်မယ်ဒါလေးတစ်ခုသတိထားဖို့လိုတယ်ဒီတစ်ခါ learner တို့အမားဆုံးလို့ပြောလို့ရတယ် there verb to be နဲ့ပတ်သက်တဲ့အသုံးပြုပုံတစ်ခုအမှန်တမ်းပြောရင်အဲ့ဒီဟာလေးပြောဖို့ဒီဗီဒီယိုလုပ်လိုက်တာဘာလဲဆိုတော့their verb to be ပဲရှိပါတယ် their verb to have မရှိဘူးအားလေသတိထားပြီးပါပြောချင်တာမကြာခဏ learner တို့က there ကို verb to have နဲ့တွဲပလိုက်ကြတာဥပမာ there has a market there has a book there has a phone there have a lot of people အဲ့လိုမျိုး there နဲ့ have နဲ့တွဲပြီးသုံးတာရှိတယ်လုံးဝမှာပါတယ်သတိထားပြီးပါ their verb to be ပဲသုံးလို့ရမယ်ဆိုတော့လို့ဈေးရှိတယ်ဆိုရင် there's a market အဲ့လိုပြောမှရမယ် there has a market near my house လို့ပြောတာတွေ or there has a school လို့ပြောတာတွေလုံးဝမှာပါတယ်ရှောင်ပေးပါအဲ့ဒီမှာဒါဆိုရင်အရှိရပြောခဲ့တဲ့ဝကြတွေမှာလည်းအမားနဲ့အမှန်ပြန်ပြီးတော့ရှင်ဖို့လိုတယ်ပြောချင်တာ there are many cars ပဲရမယ် there have many cars မရ there's a good restaurant ပဲရတယ် there has a good restaurant မရ or there was a tree ရတယ် there has a tree or there had a tree မရအဲ့ဒါလေးတခုသတိထားပေးပါခဏခဏမှာပါတယ်ဒီအမားရှောင်ဖို့လိုတယ် so ဒီလိုလုပ်ရအောင်ကျွန်တော် comment ထဲမှာ exercise တွေတခုတော့ထည့်ထားပေးအောင်မယ် so exercise တွေလုပ်ကြည့်လေနော်Oh, by the way, ကျွန်တော် class မှာအင်္ဂလိပ်စာမာလာရှန်ကိုလို့ကျွန်တော် nickname ပေးထားတဲ့ 4 skills class ရှိရဗျ။ So ဒီ course က skill အကုန်လုံး၄ခုစလုံးပါတယ် listening, speaking, reading, writing ပြီး grammar, vocab, phonetics ဆိုပြီးတော့ပုံစံlevel 9ခုလုံးဆိုတော့ဒီ course တစ်ခုထဲမှာပဲစုပေါင်းပြီးတော့သင်ပေးတဲ့ course ပေါ့လေ။ဒါကြောင့်လည်းကျွန်တော်မာလာရှန်ကိုလို့ခေါ်လိုက်တာပါအကုန်စုံတဲ့အတွက်ပေါ့။ So အခြေခံနေစပြီးတက်လို့ရတယ်။ဒီ course ကိုစိတ်ဝင်စားဆိုရင်လည်း comment ထဲမှာ CC လို့ရေးထားပေးလို့ရပါတယ်။မာလာရှန်ကိုလို့ရေးပေါ့နော်။နည်းနည်းပဲမကြိုက်နဲ့နည်းနည်းပဲမထည့်တဲ့အကြောင်းလေးပြောထားပေါ့။ See ya